ဒီနေ့ကတော့ဒီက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 နေ့ကတော့
င်ရှင်ဖို့နိုဝင်ဘာ၈ရက်နေ့မှာရွေးကောက်ပွဲကျင်းပမယ်ဆိုတဲ့သတ်မှတ်မှုကိုပြန်လည်သုံးသပ်တယ်လို့ကော်မရှင်ထံတင်ပြထားပါတယ်ဒါအပြင်ပြည်သူပါတီပြည်သူ့ရှေ့ဆောင်ပါတီနဲ့လူပောင်တက်ဒီမိုကရက်တစ်ပါတီတို့ကလည်းရွေးကောက်ပွဲကိုစီလျော်တင့်တော်တဲ့ကာလတစ်ခုအထိရွှေဆိုင်ပေးဖို့အိပ်ဖွင့်ပေးစာပေးပို့ထားကြပါတယ်။ကော်မရှင်ကတော့ဒီလိုတင်ပြမှုတွေပေါ်တစုံတရာတုံ့ပြန်ကြောင်းကြားလာတာမရှိသေးဘူးလို့အိပ်ဖွင့်ပေးစာပေးပို့ခဲ့တဲ့ပါတီတွေကပြောပါတယ်။ရွေးကောက်ပွဲကိုဆက်လုပ်မယ်အနေထားရှိနေတာကြောင့်လက်တလောတော့ရွေးကောက်ပွဲအတွက်ပြင်ဆင်နေရတယ်လို့လူပောင်တက်ဒီမိုကရက်တစ်ပါတီဥက္ကဋ္ဌဦးအောင်မိုးစောကပြောပါတယ်။ဒါဒီနေ့အချိန်လေးကရွေးကောက်ပွဲလှုပ်တင်လားမလှုပ်တင်ဘူးလားနောက်ကဒီနေ့အချိန်လေးပုံမှာလူတူရဲ့စိတ်ဝင်စားမှုဘယ်လောက်ရှိလဲမရှိဘူးလဲဆိုတာကော်မရှင်ကလူကြီးမင်းနဲ့သိနိုင်မှာဒါမဲ့သို့တော်လည်းပဲဘလို့အကြောင်းအကြောင်းဘလို့အချိန်လေးအကြောင်းလဲတော့မပြောတတ်ဘူးဒီရွေးကောက်ပွဲကိုဆက်လုပ်မယ်ဆိုတဲ့ဟာလက္ခဏာကနေတိရှိနေတော့မယ်ဆိုတဲ့အခါကျတော့အဲ့တော့ကျွန်တော်ကလည်းပြင်ရဆင်ရတဲ့အနေထားဖြစ်တာပေါ့နော်တချို့နိုင်ငံရေးပါတီတွေကတော့ကော်မရှင်ထံတရားဝင်အိပ်ဖွင့်ပေးစာပေးပို့တာမရှိပေမဲ့ရွေးကောက်ပွဲကိုရွှေဆိုင်ပေးဖို့တောင်းဆိုမှုတွေလည်းရှိပါတယ်လတလောချိန်နေရရွေးကောက်ပွဲကိုဆက်လုပ်မယ်ဆိုရင်ပြည်သူတွေရဲ့အသံအနေရစိုးရိမ်ရတယ်လို့ဖြည့်ခိုင်ပြိုးပါတီပြောရေးဆိုခွင့်ရှိသူဦးသိန်းထွန်းကပြောပါတယ်ပြည်သူလူထုရဲ့အသံအနေရစိုးရိမ်ရတာပေါ့ဗျာเนาะကျွန်တော်တို့ကပြည်သူလူထုရဲ့အသံအနေရစိုးရိမ်ရတဲ့အတွက်ရွေးကောက်ပွဲရက်ကိုပြန်လဲသုံးသပ်ဖို့အတွက်ကျွန်တော်တင်ပြတာဒါအောင်မှဆက်လုပ်မယ်ဆိုလို့ရှိရင်တော့ဟိုဒါတောင်ကြီးပုဂ္ဂိုလ်တွေရဲ့တောင်းတာဖြစ်တယ်လို့ကျွန်တော်ဒီလိုပဲပြောချင်ပါတယ်ဗျာဟုတ်ကဲ့ကန်တဲ့ချက်တွေအရပါတီရီအလုံးအတွက်အခက်အခဲဖြစ်နေပေမဲ့ရွေးကောက်ပွဲကျင်းပဖို့ကလည်းရည်ကြည်ပြီးကျန်းမာရေးကလည်းရည်ကြည်တာကြောင့်အစိုးရအနေနဲ့တခြားသုံးသက်ပြီးဆုံးဖြတ်ဖို့လိုတယ်လို့ SNLD ပါတီတွဲဖက်အတွင်းရေးမှူးတယ်ဆိုင်ကျော်ညွန့်ကပြောပါရယ်ပြည်သူတွေရဲ့ကျန်းမာရေးကိုလေးထားဆောင်ရွက်ရမှာဖြစ်တယ်လို့ရွေးကောက်ပွဲမှာပြည်သူတွေမဲလာပေးဖို့ကလည်းရည်ကြည်တာကြောင့်ရွေးကောက်ပွဲအစီအမံနဲ့မဲယုံတွေမှာမဲပေးမဲ့အစီအစဉ်ကိုထုတ်ပြန်ပေးဖို့ပြည်ထောင်စုကောင်းကျိုးဆောင်ပါတီဥက္ကဋ္ဌသူရဦးရွှေမင်းကတိုက်တွန်းထားပါရယ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကတော့ရွေးကောက်ပွဲရွှေဆိုင်ဖို့ရှိမရှိကိုအောက်တိုဘာမှာကြေညာမယ်လို့ပြောထားပြီးရွေးကောက်ပွဲကိုလည်းကျန်းမာရေးဝန်ကြီးဌာနရဲ့လမ်းညွှန်ချက်နဲ့ဆောင်ရွက်မယ်လို့ပြောထားပါတယ်